အားလုံးပဲမင်္ဂလာပါကျွန်တော်ဒီတစ်ခါတော့Google admob ကိုစကဝေးမှာထည့်တဲ့နည်းလေးကိုသင်မှာဖြစ်ပါတယ်အဲ့တော့အဲ့ဒါကိုမသင်ပေးခင်ကျွန်တော်တို့ Google admob အကောင့်ဖွင့်ဖို့လိုတယ်အဲ့တော့ကျွန်တော်သေချာဖွင့်ပြမယ်ဗျာအဲ့တော့ Google admob ကိုအကောင့်ဖွင့်ဖို့အတွက်ကျွန်တော်တို့ Google admob ကိုအကောင့်ဖွင့်ရင် Google အကောင့်တော့ရှိဖို့လိုမယ်နော်ဟုတ်ပြီ Google admob လို့ရရှာလိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီမဲ့ဒီ Google admob ဆိုတဲ့ဒီ link လေးကိုနှိပ်လိုက်မယ်ဒါဆိုရင် Google admob website ကိုရောက်သွားလိမ့်မယ်ဟုတ်ပြီ get started ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ဒါဆိုရင်အကောင့်ဖွင့်မဲ့နေရာရောက်ဟုတ်ပြီ next နှိပ်လိုက်မယ်ဒါဆိုရင် password တောင်းတယ်ပေါ့ password ကိုတော့ကျွန်တော်လုံခြုံရေးအရာပေါ့ privacy အရာကျွန်တော်ဖြောက်ထားလိုက်မယ်နော်ဟုတ်ပြီကျွန်တော်ဒီနေရာလေးကိုရောက်လာရင်ကျွန်တော် not now လို့နှိပ်လိုက်မယ်အောက်ဆုံးတော့ဒီမှာ not now ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်ဟုတ်ပြီကျွန်တော်တို့ဒီမှာ select တိုင်းဇုံဆိုတဲ့နေရာမှာကျွန်တော်တို့ဒီနေရာမှာဇုံတွေတိုင်းဇုံတွေ country ဒီနောက်ပြီးတော့ billing currency ရွေးဖို့လိုတယ်ဟုတ်ပြီကျွန်တော် select country ဆိုတဲ့နေရာမှာကျွန်တော်တို့မြန်မာလိုရွေးလို့မရပါဘူးမြန်မာလိုရွေးလို့မရဘူးပါလည်းမပါဘူးเนาะမြန်မာလည်းမပါဘူးအဲ့တော့ကျွန်တော်တို့ကထိုင်းနိုင်ငံနဲ့နီးမယ်ဆိုရင်ထိုင်းကိုရွေးလို့ရတယ်ပြောချင်တာကတော့ဗျာနီးမယ်ဆိုရင်မဟုတ်ဘူးဗျာကျွန်တော်တို့ထိုင်းကအသည့်ပေါ့ထိုင်းကအသည့်မိတ်ဆွေရှိတယ်ထိုင်းကနေပြီးတော့တကယ်လို့ပတ်စံထုတ်မယ်ဆိုရင်လည်းထိုင်းကထုတ်လို့ရမယ်ဆိုရင်ထိုင်းကိုရွေးပေါ့တကယ်လို့ထိုင်းမှာမရှိဘူးစင်ကာပူမှာအသည့်မိတ်ဆွေရှိတယ်အဲ့မှာ Google admob ပင်နေပါတယ်လောက်ခိုင်းလို့ရတယ်ဆိုရင်စင်ကာပူကိုရွေးပေါ့ဟုတ်ပြီကျွန်တော်ကတော့ထိုင်းကိုရွေးပြလိုက်မယ်နော်အဲ့တော့ကျတော့ထိုင်းလန်ကိုလိုက်ရှာလိုက်မယ်ဒီမှာထိုင်းလန်တွေ့ပြီဒီမှာ select တိုင်းစုံနေရာမှာကျွန်တော်ဘန်ကောက်ကိုရွေးလိုက်မယ်သူအပေါ်ဆုံးမှာပါလာမှာထိုင်းလန်ကိုရွေးရင်ဘန်ကောက်ကိုပေါ်လာမှာစင်ကာပူကိုရွေးရင်အပေါ်ဆုံးမှာစင်ကာပူဆိုပြီးပေါ်လာလိမ့်မယ်ဟုတ်ပြီအဲ့ဒါကိုရွေးလိုက်မယ်နောက်ပြီးတော့ select currency ကကျတော့ကျွန်တော် US ဒေါ်လာနဲ့ရွေးမယ်အဲ့ဒါကတော့စင်ကာပူနဲ့ထိုင်းလန်နဲ့ US ဒေါ်လာနဲ့ရွေးလို့ရတယ်ဟုတ်ပြီအောက်ဆုံးမှာကျွန်တော်ဒီမှာဒီဟာလေးကိုမှန်ချစ်လိုက်မယ်နောက်ပြီးတော့ create admob account ကိုနှိပ်လိုက်မယ်ဟုတ်ပြီကျွန်တော်တို့ admob ကအကောင့်ဖွင့်တော့ကျွန်တော်တို့ဒီ area လေးရှိတယ်ဒီမှာတစ်ချက်ကြည့်လိုက်ဟုတ်ပြီဒီမှာဟုတ်ပြီ admob ကဒီမှာအဲ့ဒီ area လေးရှိတယ်အဲ့တော့အဲ့ဒါကိုကျွန်တော်တို့ဘယ်လိုဖြည့်ရှင်းအောင်လို့ဆိုတော့ဟုတ်ပြီကျွန်တော်တို့ရဲ့ Google account ကိုတွားလိုက်မယ်အဲ့တော့Google account ကိုတွားဖို့အတွက်ကျွန်တော်ဒီစာမျက်နှာကိုလည်းမဖြတ်သေးဘူးဗျအဲ့တော့ကျွန်တော်ဒီ account လေးကိုနှိပ်လိုက်မယ်ဒီ account လေးပါဒီ account လေးကိုနှိပ်ပြီးကျွန်တော်ဒီ account ကိုလည်းခဏပြန်ထားလိုက်မယ်ဟုတ်ပြီ new tab လုပ်လိုက်မယ်ဟုတ်ပြီကျွန်တော်တို့ရဲ့ account ကိုတွားမှာဆိုတော့ Google account ပေါ့ ACC Google account ကိုတွားလိုက်မယ်တွားပြီးကျွန်တော်တို့ရဲ့ account ကိုပြင်စရာရှိရပြင်မယ်ပေါ့ဒါကျွန်တော်ကဒီ account ကကျွန်တော်သုံးနေတဲ့အကောင့်မဟုတ်ပါဘူးကျွန်တော်စမ်းဖို့အတွက်သက်ဖန်တီးထားတဲ့အကောင့်ဖြစ်တယ်ဟုတ်ပြီကျွန်တော် personal info တွေကိုတွားလိုက်မယ် personal info တွေကိုတွားပြီးတော့ဘာပြင်ရမလို့ဆိုကျွန်တော်ဒီမှာကြည့်လိုက်ကျွန်တော်ရဲ့မွေးနေ့ကိုဇွန်လ9 ရက် 2004တော့ကျွန်တော်ပြီးဆိုလည်းရေးခဲ့တယ်အဲ့တော့ကျွန်တော်ရဲ့မွေးနေ့ကတွက်ကြည့်လိုက်မယ်ဆိုရင်2004ဆိုတော့ကျွန်တော်တို့ကသူကခွင့်ပြုတာကအသက်အရွယ်အပိုင်းခြားနဲ့ခွင့်ပြုတာဖြစ်ပါတယ်။ဘာလို့ဆိုကျွန်တော်ဒီအသက်ထဲမှာ16နှစ်မပြည့်သေးတဲ့အသက်ကိုထည့်ခဲ့လိုက်တယ်။ဟုတ်တယ်နော်။အဲ့တော့ကျွန်တော်16နှစ်ပြည့်တဲ့အသက်ကိုရွေးရမယ်။အဲ့တော့ကျွန်တော်2003လို့ရေးလိုက်ရတယ်။ဒါပေမဲ့တေချောင်းလို့ကျွန်တော်2000လို့ပြောင်းရေးလိုက်မယ်။အဲ့တော့ကျွန်တော်2003လို့မရေးတော့ကျွန်တော်2000လို့ပြောင်းရေးလိုက်မယ်။ဟုတ်ပြီဒါဆိုရင်ကျွန်တော်စေ့လိုက်မယ်။စေ့လိုက်မယ်။ဟုတ်ပြီဒါဆိုရပြီစေပြီးပြီးကျွန်တော်တို့ဟိုဘက်ကိုပြန်သွားလိုက်မယ်ဒီကောင်ကိုပြန်ပြီး refresh လုပ်ကြည့်လိုက်မယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့နေမယ်ဒါအောင်မြင်သွားပြီပေါ့ဒါကအရင်နေရာပြန်ရောက်သွားဟုတ်ပြီဒါဆိုရင်ပြန်ဒီကောင်ကိုပြန်ဖြည့်ပြီးတော့ပြန်လုပ်ကြည့်လိုက်မယ်ဗျာ
အဲ့တော့ကျွန်တော်ထိုင်းလမ်းကိုပြန်ရွေးလိုက်မယ်ကျွန်တော်ဒီဟွာလေးကို daily share ကနေပြီးတော့တင်ချင်တာဗျအမှန်တကယ်ဒါပေမဲ့ daily share မှာကျတော့အကိုတို့အတွက်ကတော့ daily share မှာအဆင်ပြေမှာဗျာဒါပေမဲ့ကျွန်တော်အတွက်ကတော့အဆင်ပြေဘူးဗျာဘာလို့လဲဆိုတော့ daily share အစားလေးနဲ့ရေးရဖြစ်တဲ့အတွက်ကျွန်တော်ကွန်ပျူတာမရှိဘူးဗျာကွန်ပျူတာမရှိတော့မလွယ်ဘူးဟုတ်တယ်နော်စာရေးရေးရမယ်ဆိုတော့မလွယ်ဘူးဗျာ video ဆိုတာတစ်ခါ upload လုပ်လိုက်တာနဲ့တစ်ခါတည်းပြီးရောဟိုကကျတော့စာတွေရောရေးရမယ်နောက်ပြီးတော့ဓာတ်ပုံတွေရောအများကြီးတင်ရမှာဖြစ်တဲ့အတွက်ဒီကောင်ကကျတော့ဒါရှင်းပြပြီးသားလေးရဖြစ်တဲ့အတွက်ကျွန်တော် video နဲ့တင်ပြလိုက်တာဖြစ်ပါတယ်ဟုတ်ပြီဒီကောင်ကျွန်တော် I have and agree နှိပ်လိုက်မယ်နှိပ်ပြီးတော့ create album account နှိပ်လိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ခုနကအဲ့ဒါဖြစ်နေတဲ့နေရာလေးကပြန်ပြီးတော့အဆင်ပြေသွားပြီအဲ့တော့ကျွန်တော်ဒီနေရာမှာကျွန်တော်တို့ဘာထည့်မလို့ဆိုတော့အကုန်လုံးကျွန်တော် yes တွေပေးပလိုက်မယ်ကျွန်တော်တို့ yes တွေပေးထားခဲ့ရတယ်အဆင်ပြေတယ် yes တွေကြီးပေးထားခဲ့လိုက်ဟုတ်ပြီဒါဆိုရင်ကျွန်တော် verify your account နှိပ်လိုက်မယ်ဒါဆိုရင်ဒီနေရာမှာဘာထည့်ရမလို့ဆိုတော့ please enter your phone number တဲ့ဟုတ်ပြီဖုန်းနံပါတ်ထည့်လိုက်မယ်ဗျာကျွန်တော်ကတော့ကြိုလိုက်မယ်ပေါ့ဟုတ်ပြီဖုန်းနံပါတ်ထည့်ပြီးတော့ကျွန်တော်ဒီမဲ့ဒီအောက်ကကျွန်တော်တက် message ဆိုတဲ့ဟာနဲ့လုပ်လိုက်မယ်အဲ့ဒါကကျွန်တော်တို့ဒီကို message ဝင်လာမှာပေါ့ verify လုပ်ဖို့ message ဝင်လာမှာနောက်ပြီးတော့ continue ဆိုတာလေးနှိပ်လိုက်မယ်ဒါဆိုရင်အဲ့ဒီဖုန်းနံပါတ်ကိုကျွန်တော်တို့ message ကြလာလိုက်မယ်တစ်ချက်ကြည့်လိုက်မယ်ဟုတ်ကျွန်တော်တို့ verify ပင်ထည့်ပြီးတော့ verify ဆိုတာလေးကိုနှိပ်လိုက်မယ်ဒါဆိုရပြီဟုတ်ပြီဒါဆိုရင်ကျွန်တော်တို့အကောင့်အောင်မြင်မြန်ဖန်တီးပြီးပြီပေါ့ဒါဆိုရင် continue to admob ကိုနှိပ်လိုက်မယ်ဒါဆိုရင်admob ကအောင်မြင်မြန်admob အကောင့်ကိုဖန်တီးပြီးပြီပေါ့အဲ့တော့ကျွန်တော် get started ကိုနှိပ်လိုက်မယ်ဗျာအဲ့တော့ကျွန်တော်သူက app တစ်ခုအသစ်တစ်ခုကိုဖန်တီးခိုင်းတယ်ဗျာကျွန်တော်တို့ကတော့ Android software ကိုရေးမှာဖြစ်တဲ့အတွက် Android လို့ပေးမယ်ဒီဟာကျတော့ဘာလို့ဆိုရင်သူကအဲ့ဒီ Android software က Play Store ကိုတင်ထားလားမတင်ထားဘူးလားမေးတာပါကျွန်တော်ကတော့မတင်ထားဖြစ်တဲ့အတွက် no ကိုပေးလိုက်မယ်နောက်ပြီး continue နှိပ်လိုက်မယ်တော့ app name လို့ရေးရတယ် app name ကဘာလို့ဆိုရင်ရှောက်ပေးလိုက်မယ်ဗျာ test လို့ပေးလိုက်မယ်နောက်ပြီး app လုပ်လိုက်မယ်ဒါဆိုရင် done လုပ်လိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီနေရာလေးကိုရောက်သွားမယ်ဒီနေရာလေးမှာ annually user metric ဆိုတာရှိတယ်အဲ့ဒါကသူကadmobအကောင့်ကို verify မလုပ်ရသေးလို့အဲ့လိုအပြပုံစံလေးနဲ့ပေါ်နေတာပေါ့admobအကောင့်ကို verify လုပ်ပြီးသွားရင်ကျွန်တော်တို့ဒီအစိမ့်စိမ့်ပုံစံလေးနဲ့ပေါ်မှာဖြစ်ပါတယ်ဟုတ်ပြီadmobအကောင့်ကိုကျွန်တော်တို့ verify ဘယ်လိုလုပ်ရမလို့ဆိုရင်ကျွန်တော်ဒီကိုတွားလိုက်မယ်တွားပြီးတော့ကျွန်တော်တို့ payment ဆိုတဲ့ထဲကိုတွားလိုက်မယ်ဒီ payment ဆိုတဲ့ထဲကိုတွားလိုက်မယ်payment ထည့်ပြီးသွားရင်ကျွန်တော်တို့ဒီမှာ setup payment ဆိုလို့နှိပ်လိုက်မယ်အဲ့ payment ထည့်ပြီးတော့မှ admob အကောင့်က verify ဖြစ်မှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ home ကိုပြန်သွားလိုက်မယ်ဟုတ်ပြီကျွန်တော်တို့ဒီမှာ verify လုပ်ပြီးသွားရင်ကျွန်တော်တို့ဒီမှာခုနက missing payments information ဆိုတဲ့ဒီဟာလေးကလည်းအစိမ့်စိမ့်လေးဖြစ်သွားမယ်ဒီအောက်ကဒီဟာလေးကလည်းအစိမ့်စိမ့်လေးဖြစ်သွားမယ်ဟုတ်ပြီအဲ့ဟာကိုကျွန်တော်တို့အရင်ထည့်ထားလိုက်ပါဦး user payment ကို payment information payment setting ကိုအရင်ထည့်ထားလိုက်ပါဦးဒါကြလို့မထည့်တတ်ဘူးဆိုရင်လည်းကျွန်တော်ပြောပါမနေ့ဖြန်နောက်ထပ် video မှာကျွန်တော်ထည့်တဲ့နည်းကိုပါသင်ပေးပါမယ်ကြလို့သိရဆိုရင်တော့ကျွန်တော်တင်မပေးတော့ပါဘူးအဆင်ပြေဆိုရင်တော့မပြေဘူးဆိုရင် comment မှာရေးပေးပါဟုတ်ပြီဒီကနေ့ဒီ video လေးတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်